အဲမိဘပြည်သူများဒီနေ့ညပြောမယ့်အကြောင်းတရားတော့ဒါကွိဝဲဝိုက်ဆရာဘာအကြောင်းမှမရှိဘူးမအားလာစစ်ရှုံးနေကဲသတင်းထူးဆိုလို့ရှိရင်ဘာပြောစရာရှိမလဲဆိုရင်မအားလာစစ်ရှုံးနေကဲဘယ်အချက်လက်တွေရှုံးတယ်လဲဘလို့အချက်လက်တွေရှုံးတယ်လဲဆိုတဲ့အရာလေးကိုဒါပြောမယ်ကဲဒီညကတော့နော်အဲ့တော့ဟိုကျွန်တော်တို့ဒါနောက်ပိုင်းရှင်ပြောတော့မှာပေါ့နော်ရှင်ပြောမယ်ဘာကြောင့်ဘာဖြစ်လို့ရှင်ပြောမှာလဲဆိုတော့ဒီအချမ်းမတ်စစ်ကောင်စီပေါ့စကားစားဘက်ကကောင်တွေကသူတို့စစ်ရှုံးတာသူတို့မသိဘူးဖြစ်နေဟာဒီအချမ်းမတ်စစ်ကောင်စီတွေဘက်ကကောင်တွေကရှေ့တန်းကိုသာသူတို့ကထွက်တာထွက်နေကြတာဒါပေမဲ့သူတို့စစ်ရှုံးနေဆိုတာသူတို့မသိဘူးဘာကြောင့်မသိရလဲဆိုအချမ်းမတ်စစ်ကောင်စီကသူတို့ပေးမသိဘူးအဲ့တော့တင်မလားဟိုသူတို့ရဲ့အုံနောက်ထဲမှာရှေ့တန်းထွက်လာတဲ့ကောင်တွေရဲ့အုံနောက်ထဲမှာအဲ့ဒါငါတို့ကစစ်သားငါတို့ကစစ်သားငါတို့ကစစ်သားရဲ့အဆင့်မှာပဲရှိတယ်ပေါ့အဲ့လိုသူတို့မှကြတော့အဆင့်အနေနဲ့သွားတာအဲ့လိုအဆင့်အနေနဲ့သွားတဲ့အခါကျတော့ဟာဒီကိစ္စငါတို့နဲ့မဆိုင်ပါဘူးအဲအဲ့လိုမျိုးပေါ့တွေးလို့မရဘူးအဲ့တော့ကျွန်တော်ပြည်သူလူထုရဲ့အတွေးခေါ်နဲ့သူတို့ရဲ့အတွေးခေါ်ကြတော့နည်းနည်းလေးကွာလာပါလဲဆိုလို့ရှိရင်ပြည်သူလူထုကကြတော့ဟိုနိုင်ငံတော်တမန္တနေရာလဲဝင်တွေးလို့ရတယ်နိုင်ငံတော်ဒုတမန္တနေရာလဲဝင်တွေးလို့ရတယ်ဒါပေမဲ့နိုင်ငံတော်ဝန်ကြီးချုပ်နေရာလဲတွေးလို့ရတယ်အဲအဲ့လိုမျိုးအဲ့တော့ကျွန်တော်တို့ပြည်သူလူထုကဘတ်ပေါင်းစုံအတွေးခေါ်ကိုတွေးလို့ရတယ်သူတို့ရဲ့ဒီအချမ်းမတ်စစ်ကောင်စီရဲ့အတားဝိုင်းထဲမှာကြတော့ငါတို့ကစစ်သားငါတို့ကဗိုလ်ချုပ်နေရာမှာသွားပြီးတွေးလို့မရဘူးအဲအဲ့လိုမျိုးသူတို့ကသွားတွေးတယ်ငါတို့ကစစ်သားဗိုလ်ချုပ်နေရာမှာငါတို့သွားတွေးလို့မရဘူးငါတို့ကဟိုကဖြစ်တယ်ဒီကဖြစ်တယ်အဲ့တော့သူတို့မှကြတော့အဆင့်အလွာအတီးတီးကြားရတဲ့မှာသူတို့တွေကသွားလို့မရအောင်အဲ့တော့ဟိုကျွန်တော်တို့ကြတော့ပြည်သူလူထုရဲ့ flow ကြတော့ဒါသူတို့နားလည်အောင်ပြောပြပြည်သူလူထုကတမန္တနေရာလဲသွားတွေးလို့ရတယ်နော်အဲ့တော့တမန္တနေရာလဲကျွန်တော်တို့ပြည်သူလူထုကသွားတွေးလို့ရတယ်အဲဒုတမန္တနေရာလဲတွေးလို့ရတယ်ဝန်ကြီးချုပ်နေရာလဲတွေးလို့ရတယ်ကဲပြည်သူလူထုရဲ့ဘဝကဘယ်လောက်ကောင်းလဲနော်အဲ့တော့သူတို့မှကြတော့အဲ့လိုမျိုးတွေးပိုင်ခွင့်မရှိဘူးအဲသူကသူတို့ရဲ့အထက်လူကြီးကမင်းကစစ်သားလေမင်းကစစ်သားစစ်သားလို့နေရာမှာနေမင်းရဲ့အဆင့်ကဘာလဲကွာအဲအဲ့လိုမျိုးကြီးသူတို့ကအဲ့လိုဆက်ဆံတာသူတို့အချိုင်းရအဲ့တော့စစ်သားတယောက်ကဟိုဘုချုပ်တယောက်မှာရှစ်တင်ရှိတိုက်တဲ့အတွေးခေါ်သူသွားတွေးလို့မရသွားတွေးလို့လည်းမရပြောလို့လည်းမရအဲ့သူတို့ရဲ့အထက်ထဲမှာရှိနေတဲ့စီမင်းစည်းကမ်းရာဒီတိုင်းဖြစ်နေတယ်ဒါပေမဲ့အဲ့ဒီသူတို့တွေကစစ်သားတွေကတမန္တနေရာလဲသွားပြီးတော့တွေးလို့မရအဲ့ဒါသူတို့ရဲ့အားနည်းချက်အဲ့ဒါသူတို့ရဲ့အတိုင်းဝိုင်းရဲ့အားနည်းချက်ပဲကီတူလူတူနဲ့သူတို့ရဲ့အားနည်းချက်ကအဲ့ဒါတွေပဲအဲ့ကြောင့်အတွေးခေါ်မတူဆိုတာအဲ့ဒါကိုပြောတာပေါ့နော်ဘာကြောင့်မတူရလဲဘလို့လို့မတူရလဲအဲ့တော့သူတို့ဘာကြတော့သူတို့ရဲ့အဆင့်နဲ့သူတို့ကတွေးရတယ်စိုးရတယ်ဆိုတော့စိုက်ကိုကြီးဝင်နေတယ်အဲ့သူတို့မဟာငါးစစ်သားငါတမရနေရာသွားပြောလို့မရအောင်ငါးစစ်သားငါဝန်ကြီးချုပ်နေရာသွားပြောလို့မရအောင်ငါးစစ်သားဗိုလ်ချုပ်နေရာမှာငါသွားပြောလို့မရအောင်ငါးစစ်သားရဲချုပ်နေရာမှာပြောလို့မရအောင်ဟာသူတို့ကအဲ့လိုမျိုးကြီးတည်ရမလားအဲ့တော့ဒါကပါလဲဆိုအချက်မစစ်ကောင်စီကသူတို့စိုက်ကိုထည့်ပေးထားတာတကယ်တော့စစ်သားပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်အကောလုံးကိုလေ့လာလို့ရတယ်အကောလုံးကိုပြောလို့ရတယ်နော်အဲ့တော့ပြည်သူလူထုကြတော့အဲ့လိုမျိုးမဟုတ်ဘူးပြည်သူလူထုကကြတော့သမရနေရာလဲဝင်စဉ်းစားလို့ရတယ်နောက်ပြည်ထဲနေရာလဲဝင်စဉ်းစားလို့ရတယ်ဝန်ကြီးချုပ်နေရာလဲစဉ်းစားလို့ရတယ်ပြောလို့ရတယ်အဲ့လိုမျိုးဘာကြောင့်လဲဒီလားပြည်သူလူထုကမအားလို့ရဲပြည်သူလူထုကမအားလို့အလုပ်တွေနိုင်ငံအတွက်ပတ်စံချာနေလို့လေသမရမလုပ်တာလေကြပြည်သူလူထုကရိုးရိုးရှင်းရှင်းလေးပဲပြောမယ်ပြည်သူလူထုမအားလို့သမရမလုပ်တာနော်ပြည်သူလူထုကပါလေမအားလို့တမရမလုပ်တာပြည်သူလူထုရဲ့တောင်းရနိုင်ငံရဲ့ပြည်တွင်းဝင်ငွေစီစဉ်မှုကိုဝင်ငွေရှာပေးတာအဲ့ဒါကြောင့်ပြည်သူလူထုကငါတို့မအားလို့တမရမလုပ်တာငါတို့မအားလို့ဝန်ကြီးချုပ်မလုပ်တာအဲ့တော့ပြည်သူလူထုမအားလို့နိုင်ငံအတွက်ဝင်ငွေရှာနေတဲ့အချိန်မှာဒီအကြမ်းမတ်စစ်ကောင်စီတွေကသူတို့ကိုနိုင်ငံတော်ရဲ့ဝန်ထမ်းအနေနဲ့ပြည်သူလူထုကထားထားတာကိုအဲ့ဒါကိုပြည်သူလူထုကထားလိုက်ထားတယ်ပြီးလို့ရှင်ပြည်သူလူထုကထမင်းလဲကြွေးတယ်သူတို့ကိုလာစားလဲပေးတယ်အဲ့ဒါကိုပြည်သူလူထုကြွေးတယ်လာစားထမင်းကိုသူတို့ကပြန်ပြီးတော့ပြည်သူကြွေးတဲ့လက်ကိုသူတို့ကပြန်ပြီးတော့มาကိုက်တယ်ကနားမလဲနားမလဲနော်အဲ့တော့ပြည်သူကတမနာလို့ရတယ်ဒါပေမဲ့ပြည်သူကတမနာလို့ရတယ်ဆိုတဲ့အရာကကဲလို့ရတယ်ပြည်သူလူထုပြည်သူဝင်ကြီးချုပ်လို့မလားလို့ရတယ်ဒါပေမဲ့ပြည်သူအလုပ်တွေကိုသူတို့လုပ်နိုင်မလားပြည်သူလူထုစီးပွားရှာတဲ့အလုပ်တွေသူတို့လုပ်နိုင်မလားသူတို့မလုပ်နိုင်ဘူးသူတို့ကအချောင်ခိုအချောင်စားလေးတွေပေါ်ပေါ်နေပေါ်ပေါ်စားလေးတွေကပြည်သူလူထုလုပ်တဲ့အလုပ်တွေသူတို့မလုပ်နိုင်ဘူးနော်အဲအဲ့ဒါမျိုးအဲ့တော့သူတို့မှာမျက်လုံးကတစ်ဖက်ပဲပါတယ်နှစ်ဖက်မပါအဲ့ကြောင့်အချမ်းမတ်စစ်ကောင်စီဘက်ကလူတွေကစကားပြောလိုက်လို့ရှိရင်မျက်လုံးတစ်ဖက်ကန်စကားမျိုးပြောတယ်ဘယ်တော့မှနှစ်ဖက်မပါဘူးတစ်ဖက်စကားပဲပြောတယ်သူတို့ကနှစ်ဖက်မပါဘူးနားဆိုလို့ရှိရင်လည်းသူတို့ကတစ်ခုပဲပါတယ်
အထက်လူကြီးကဒါဆိုတရားတိုင်းပဲဒီဘက်ကတမတမရှိတဲ့ပြည်သူအတောင်တို့နားမထောင်တော့ဘူးပြည်သူအတောင်တို့ကပါလေနားမထောင်တတ်ဘူးအဲ့တော့တစ်ဖက်ပဲတို့ကနားထောင်တယ်တစ်ဖက်ကတို့ကနားမထောင်တတ်ဘူးအဲ့လိုမျိုးဖြစ်နေအဲ့တော့အဲ့လိုမျိုးဘဝတွေကြားရတဲ့မှာတို့ကရှင်တန်ရတာအဲ့တော့ပြည်သူလူထုကပြည်သူလူထုရဲ့အုံနောက်အတွေးခွန်ဉာဏ်နဲ့တို့ရဲ့အတွေးခွန်ဉာဏ်နဲ့ကစီနေရင်အဲ့တို့ကတော့ကျွန်တော်တို့ကိုလာဆဲတယ်ဒါပေမဲ့ကျွန်တော်တို့ကစဉ်းစားပေးတယ်တို့ဘာကြောင့်ဆဲရတာလဲတို့အတွေးခေါ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကနားလဲပေးတယ်အဲ့တို့ကပြည်သူလူထုနားမလဲပေးဘူးเนาะအဲ့တော့တို့အဆင့်နေရပါလဲဆိုလို့ရှိရင်ပြည်သူလူလွတ်လွတ်လပ်လပ်နဲ့နေရတဲ့ဘဝတွေမဟုတ်ပါဘူးတို့တွေရဲ့ဘဝတွေကပါလဲဆိုလို့ရှိရင်ကျွန်းစနစ်တက်ဆိုတယ်တို့တွေကထိုင်ဆိုထိုင်ထဆိုထအကြမ်းမက်စစ်ကောင်စီကထိုင်ဆိုထိုင်ထဆိုထအဲ့လိုဘဝမျိုးတွေနဲ့တို့တွေကနေတာအခုအကြမ်းမက်စစ်ကောင်စီအတိုင်းဝိုင်းနေအားလုံးကစီးဝါပြက်နေတယ်เนาะအကြမ်းမက်စစ်ကောင်စီရဲ့အတိုင်းဝိုင်းကပါလေစီးပွားပြက်နေတယ်နော်မစီးပွားပြက်နေတယ်ဆိုတဲ့အကြောင်းကျွန်တော်ပြောအောင်မယ်အကြမ်းမက်စစ်ကောင်စီအတိုင်းဝိုင်းကပါလေစီးပွားပြက်နေတယ်ဘာကြောင့်စီးပွားပြက်တာလဲဆိုတော့ဒီအကြမ်းမက်စစ်ကောင်စီတွေနဲ့ပတ်သက်တဲ့စစ်ရုံတွေထုတ်ကုန်တွေအားလုံးကိုဒါပြပတင်ဖို့လို့မရဘာကြောင့်ပြပတင်ဖို့လို့မရလဲဆိုလို့ရှင်ကဘာကုံတွယ်များအသင်းကဒီအကြမ်းမက်စစ်ကောင်စီတွေမြန်မာနိုင်ငံမှာတရားမဝင်အာဏာသိမ်းကြတဲ့ကောဟိုသူတို့ကိုမဆက်ဆံထားဘူးဘာကြောင့်ဆိုပြဿနာမရှင်းလေးတွေရှိလို့အဲ့တော့ကဘာကုံတွယ်ရဲ့အများအသိန်းကသူတို့ကိုမဆက်ဆံထားတဲ့အတွက်ကြောင့်နောက်ပြီးတော့မှဒီကျွန်တော်ကဘာအင်အားကြီးနိုင်ငံတွေကလည်းသူတို့ကိုဒါဟိုအရေးယူဆောင်ရွက်ထားတာတွေရှိတဲ့အခါကျတော့ဒီအကြမ်းမက်စစ်ကောင်စီနဲ့ပတ်သက်တဲ့စီးပွားရေးလုပ်ငန်းတွေကပြည်ပကိုသွားပြီးတော့မှပို့တဲ့အခါမှာအရင်လိုမျိုးအခွင့်အရေးကမရှိတော့အကြမ်းမက်စစ်ကောင်စီဘက်ကလူတွေကအခုချင်းထဲပြည်ပကနေပြီးတော့မှလာတဲ့ဟာတွေကိုတဲ့ပြည်ပကနေလာတဲ့ဖက်နက်တွေကိုသူတို့တွေကပိတ်မယ်တဲ့ပြီးလဲပြောတဲ့ပြည်တွင်းမှာရှိနေတဲ့ဖက်နက်တွေပေါ့သူတို့လုပ်မယ်တဲ့အဲ့လိုမျိုးနဲ့သူတို့လုပ်တယ် no အဲ့ဒါတွေအားလုံးကချင်းပါအခုအကြမ်းမက်စစ်ကောင်စီတွေနဲ့ပတ်သက်တဲ့လူတွေတော်တော်များများဒေါ်လာအင်မတန်ကိုမတ်မောခဲ့တဲ့ပုံစံတွေဖြစ်ပါတယ်ဒေါ်လာအင်မတန်မတ်မောခဲ့တဲ့ပုံစံတွေဒေါ်လာနဲ့ပတ်သက်ပြီးတော့မှသူတို့တွေဒီအင်မတန်မတ်မောခင်တွယ်ခဲ့တဲ့သူတွေဖြစ်ပါတယ်နော်ခင်တွယ်ခဲ့တဲ့သူတွေဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကအကြမ်းမက်စစ်ကောင်စီတွေနဲ့ပတ်သက်တဲ့ဖက်နက်စက်ရုံတွေရှိတယ်နောက်ဆက်ယုံနေဖက်နှက်ဆက်ယုံနေပဲဖြစ်ဖြစ်အစားအစာဆက်ယုံနေပဲဖြစ်ဖြစ်ပြည်သူလူထုရဲ့တာဝန်ကဘိုင်းကောင်လုပ်ပေးရမယ်တာဝန်သူတို့ကပြည်ပကိုတင်ဖို့ကအလားအလာမရှိတော့ပြည်ပကနေပြီးတော့မှသူတို့ကတင်ပြည်ပကိုသူတို့တင်ဖို့အလားအလာမရှိတော့ဘူးပြည်ပကလည်းသူတို့ကိုပိတ်ထားတာတလားအဲ့ဒါအခုသူတို့ကချင်းရဘလို့ထဲချင်လဲဆိုလို့ရှင်ပြည်ပကနေပြီးတော့မှတွင်းတဲ့ဖက်နှက်တွေကိုပိတ်လိုက်မယ်ပေါ့နော်သူတို့ဘက်ကအဲ့လိုပြောနှုတ်ပိတ်လိုက်တာဆိုတာဒါသူတို့ဘက်သူတို့ချင်းနေတာပြည်ပကသူတို့ရဲ့ထုတ်ကုန်တွေကိုလက်မခံပြည်ပကအကြမ်းမက်စစ်ကောင်စီရဲ့စစ်ရုံတွေကနေထွက်တဲ့ဟာတွေကိုလက်မခံတာအဲ့တော့ကျွန်တော်ပြောပြမယ်မြန်မာပြည်မှာစူးထွန်းလို့ပါလို့ဆိုတာအင်မတန်ကြောက်စရာကောင်းတယ်အကြမ်းမက်စစ်ကောင်စီနဲ့ပူးပေါင်းပြီးတော့မြန်မာနိုင်ငံဆန်စပါးအသိအပုဂ္ဂိုလ်တွေအဖွဲ့တွေတော်တော်ကြောက်စရာကောင်းတယ်အကြမ်းမက်စစ်ကောင်စီနဲ့ပူးပေါင်းနေတဲ့ဟာတွေနောက် UMSCCI အပုဂ္ဂိုလ်တွေအင်မတန်ကိုကြောက်စရာကောင်းတယ်ပြည်သူတစ္ဆာဖောက်တွေပါအကြမ်းမက်စစ်ကောင်စီနဲ့ပူးပေါင်းနေတဲ့အဖွဲ့တွေရှိပါတယ်ခင်ဗျားတို့ဒီခါလေးပြောလိုက်မယ်အဲ့တော့ပြည်သူလူထုကိုချင်းမတဲ့ပါနဲ့အဲ့တော့ခင်ဗျားတို့ဒီအကြမ်းမက်စစ်ကောင်စီနဲ့ပူးပေါင်းနေတဲ့အဖွဲ့တွေအားလုံးတခါလေးပြောလိုက်မယ်။အကြမ်းမက်စစ်ကောင်စီဒီတရားမဝင်အာဏာသိမ်းထားတာကိုခင်ဗျားတို့သိတယ်။ခင်ဗျားတို့ရဲ့ order စိတ်ကညာလို့မရဘူး။သိတယ်နော်။အဲ့တော့အကြမ်းမက်စစ်ကောင်စီတွေဘက်ကနေတော့မှတရားမဝင်မြန်မာနိုင်ငံမှာအာဏာသိမ်းလိုက်တဲ့အခါမှာကဘာကုတ်တွေရည်များအသိန်းကလုံးဝခင်ဗျားတို့ကိုလက်မခံဘူး။ပိတ်ထားပြီးသား။အဲ့ဒါမှပြောနဲ့ဒေါက်တာဆဆာ statement ထုတ်လာတာဟာကိုပြန်ကြည့်ပါ။ကဘာဘန်ကလည်းအဲဒီအကြမ်းမက်စစ်ကောင်စီနဲ့ပတ်သက်ပြီး statement ထုတ်ပါတယ်။အဲကြောင့်အကြမ်းမက်စစ်ကောင်စီဒီတရားမဝင်အာဏာသိမ်းတဲ့ဟိုကသူ့ရဲ့ပိုင်ဆိုင်မှုတွေအားလုံးမင်းအောင်လှိုင်ရောစစ်ကောင်စီရောအားလုံးသူတို့နဲ့ပတ်သက်တဲ့အရာတွေအားလုံးငွေမဲ။မြန်မာနိုင်ငံကအခုငွေမဲနော်။မြန်မာနိုင်ငံကအခုငွေမဲဘာဖြစ်လို့လဲဆိုတရားဝင်အစိုးရမဟုတ်ဘူး။တရားဝင်အစိုးရမဟုတ်တဲ့အတွက်ကြောင့်မြန်မာနိုင်ငံမှာတချို့ကကိုပတ်ဆံကိုထုတ်တာတော့မှအင်မတန်ကိုခတ်နေတာ။ဘာကြောင့်ခတ်နေရလဲဆိုလို့ရှိရင်တရားဝင်ပတ်ဆံမဟုတ်ဘူး။နောက်ငွေမဲဖြစ်နေလို့ပတ်စံတွေကိုလွှဲချင်တဲ့အတိုင်းလွှဲလို့မရဘူးထုတ်ချင်တဲ့အတိုင်းထုတ်လို့မရအဲ့ဒါဘာကြောင့်လဲဆိုလို့ရှင်ဒီလိုမျိုးဆက်ဆက်မှုတွေရှိတယ်ဘာကြောင့်လဲဆိုငွေမဲဖြစ်နေတယ်မြန်မာပြည်မှာအခုဒီအကြမ်းမက်စစ်ကောင်စီတွေဒီသုံးဆွဲနေတဲ့ပတ်စံတွေဟာငွေမဲတွေအခုသူတို့တွေဒီပတ်စံတွေကိုပြန်ပြီးတော့မှရိုင်းနှိပ်ဖို့ဘာဖို့ညာဖို့လုပ်တဲ့ဟာတွေလည်းရှိသေးတယ်အကုန်လုံးကငွေမဲတွေမြန်မာငွေကြီးလောကပျက်စီးသွားပြီတခါလေးပြောလိုက်မယ်နော်ညောင်ရီကလည်းကျင်ညာကျင်မာကျင်ညာလိမ့်မယ်မြန်မာတန်ကလည်းကျင်ညာကျင်မာကျင်ညာလိမ့်မယ်ထဲမှာတခါလေးပြပြလိုက်မယ်မြန်မာနိုင်ငံငွေကြီးရပျက်စီးသွားပြီမြန်မာနိုင်ငံငွေကြီးကလုံးဝဟိုငွေမဲပဲတမိုးကကြောက်ကိုကြတာเนาะကြောက်ကိုကြတာတက်ကိုတက်မလာဘူးเนาะအဲ့ဒါမျိုးဖြစ်သွားတာအဲ့ဒါကြောင့်မြန်မာငွေ
ငွေကငွေမဲလည်းဖြစ်နေတဲ့အတွက်ကြောင့်ဒီဒေါ်လာဈေးနဲ့ဒေါ်လာနဲ့ပတ်သက်ပြီးတော့အများကြီးလဲတဲ့အတိုင်းအဝန်းကိုကျွန်တော်ညွှန်ပြပါမယ်ဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီအတိုင်းအဝန်းကပဲဒေါ်လာတွေအများကြီးလဲထားတာနော်အဲ့တော့အကြမ်းဖက်စစ်ကောင်စီအတိုင်းအဝန်းကပဲဒေါ်လာတွေအများကြီးဝယ်ထားတာဖြစ်တယ်နော်အဲ့တော့အကြမ်းဖက်စစ်ကောင်စီအတိုင်းအဝန်းကပဲသူတို့တွေကဒေါ်လာတွေဝယ်ပြီးတော့မှသူတို့တွေကနေတော့မှရှင်းတန်းနာအောင်သူတို့ကြိုးစားနေတာဖြစ်တယ်။အဲ့တော့ဒီအကြမ်းဖက်စစ်ကောင်စီတွေနဲ့ပတ်သက်ပြီးတော့မှတခါတည်းပြောလိုက်မယ်နော်သူတို့တွေအားလုံးသူတို့နဲ့ပတ်သက်တဲ့အရာတွေအားလုံးငွေမဲတယ်။ခုမြန်မာနိုင်ငံအကြမ်းဖက်စစ်ကောင်စီကစပြီးတော့မှတရားမဝင်အုပ်ချုပ်တဲ့အချိန်ကနေစပြီးတော့မှငွေမဲရဲ့အောက်ကိုရောက်သွားတာ။နော်အဲ့တော့ကျွန်တော်တို့ကတခါတည်းပြောပြမယ်ဒီ live ကိုဝင်ကြည့်တဲ့အခါမှာခင်ဗျားတို့အကြမ်းဖက်စစ်ကောင်စီတွေဘက်ကလူတွေလည်းပါမယ်ပြည်သူလူထုဘက်ကတော့ပုံများတာပေါ့နော်ခင်ဗျားတို့အကြမ်းမက်စစ်ကောင်စီဘက်ကတယောက်နှစ်ယောက်ပါမယ်ပါလဲကိစ္စမရှိဘူးခင်ဗျားတို့နားလဲအောင်ကျွန်တော်တို့ရှင်းပြတာဖြစ်တယ်ဟုတ်ပြီလားအဲ့တော့ခင်ဗျားတို့မှာဘာတသိအခိုင်အမာရှိတယ်လဲပေါ့နော်ဘာတသိအခိုင်အမာရှိတယ်လဲကဲကျွန်တော်ပြောတဲ့အရာနဲ့ပတ်သက်ပြီးမှခင်ဗျားတို့ခြေပချင်တယ်ဆိုလို့ရှိရင်ခင်ဗျားတို့အကြမ်းမက်စစ်ကောင်စီဘက်ကတသိအခိုင်အမာအချက်လက်တစ်ခုတစ်ခုတော့ခင်ဗျားတို့ယူလာခဲ့ဟုတ်ပြီလားအဲ့တော့ဘာခြေပစရာရှိတယ်လဲကဲကဘာဘန်ကနေပြမှာခင်ဗျားတို့အကြမ်းမက်စစ်ကောင်စီကိုအတိမတ်ပြတာနဲ့စတိတ်မရှိလားရှိသလားရှိလို့ရှိရင်ခင်ဗျားတို့ယူလာဗျတတ်သိအခိုင်အမာယူလာဗျခင်ဗျားတို့အနေနဲ့ပတ်သက်ပြီးတော့မှအဲ့တော့အကြမ်းမက်စစ်ကောင်စီကစတင်ပြီးတော့မှတရားမဝင်အာဏာသိမ်းကြတဲ့ဟိုကမြန်မာပြည်မြန်မာငွေကြေးတွေတံမိုးကျသွားတာဒီအခုကတနည်းကြော်ပြီတနည်းကြော်ပြီမြန်မာငွေကြေးကလုံးဝကိုအောက်ကိုထိုးစင်းတာပညာတတ်တွေဆိုရင်သဘောပေါက်တယ်နော်ပညာတတ်တွေသဘောပေါက်ပါပညာရှိတွေသဘောပေါက်ပါအဲ့တော့အကြမ်းဖက်စစ်ကောင်စီနဲ့ပူးပေါင်းပြီးတော့မှမြန်မာနိုင်ငံကိုခင်ဗျားတို့တွေဒီပူးပေါင်းဖျက်ဆီးဖို့အတွက်တော့မစီစဉ်ကြပါနဲ့။ပညာရှိတွေကပညာရှိအတွေးခေါ်အုံတော့အတိုင်းဝဲနဲ့သွားပါ။နော်။ပညာရှိတွေကပညာရှိအတွေးခေါ်အုံတော့အတွေးခေါ်တွေနဲ့သွားပြီးတော့မှဟိုအဲ့လိုမျိုးအဲ့လိုမျိုးခင်ဗျားတို့ပညာရှိကပညာရှိအတွေးခေါ်လိုမျိုးလုပ်ပါဟုတ်ပြီလား။အဲ့တော့ခင်ဗျားတို့တွေဘက်ကလုံးဝကိုကြဆင်းနေတယ်။ညပငွေကြီးလုံးဝတက်မလာဘူး။နော် NLD လက်ထက်တော်ကဆိုလို့ရှိရင်အမေစုလက်ထက်တော်ကဆိုလို့ရှိရင်မြန်မာနိုင်ငံကတပ်တောင်းတန်တွေကိုဘန်ကောက်ယူလာလို့ရတယ်။ထိုင်းနိုင်ငံကိုယူလာလို့ရတယ်။ထိုင်းနိုင်ငံစူပါရေ့ချ်မှာမြန်မာနိုင်ငံတပ်တောင်းတန်တွေကိုလဲလိုက်လို့ရှိရင်ဘန်ငွေပြောင်းလို့ရတယ်။နော်ဘန်ငွေရတယ်။အခုအကြမ်းမက်စစ်ကောင်စီရဲ့လက်ထက်မှာနော်နယ်လဘိန်းလုံးနေနားမလည်တခါနဲ့နားထောင်တာ။အကြမ်းမက်စစ်ကောင်စီတရားမဝင်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာဒီထိုင်းနိုင်ငံမှာရှိနေတဲ့ international aid chain ပေါ့နော် aid chain မှာရှိနေတဲ့နေရာမှာမြန်မာ aid chain ဆိုတာကြီးသူတို့ဖြုတ်လိုက်တယ်လုံးဝအောင်ဖြုတ်လိုက်တယ်ဘာဖြစ်လို့လဲဆိုလို့ရှင်လုံးဝကိုထည့်လို့မရတော့ဘူးအရန်တံမိုးကြလို့အရန်တံမိုးကြသွားလို့ဖြစ်တယ်နော်အဲ့တော့ခင်ဗျားတို့အကြမ်းမက်စစ်ကောင်စီအတောင်းဝိုင်းအကောင်တွေအလားလောက်ထိညံမမီပါဘူးနော်ဘာဖြစ်လို့လဲဆိုခင်ဗျားတို့ရဲ့အတွင်းထဲမှာပဲခင်ဗျားတို့နေနေကြတာဆိုတော့ခင်ဗျားတို့အလားလောက်ထိညံမမီနိုင်ဘူးအဲ့တော့လေးလာပါခင်ဗျားတို့တွေဒီလေးလာဖို့လိုအပ်တယ်ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီဘက်ကလူတွေကအများကြီးလေးလာဖို့အတွက်လိုတယ်အများကြီးလေးလာအားနည်းတယ်ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီရဲ့လက်အောက်မှာရှိနေတဲ့ကောင်တွေတော်တော်များများကလေးလာအားအရန်နည်းတယ်နော်လေးလာအားအရန်နည်းတယ်ဟုတ်ပြီလားနော်အဲ့တော့ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီဘက်ကလူတွေရဲ့လေးလာအားနည်းတယ်အဲ့တော့ခင်ဗျားတို့တွေကဆဲပဲဆက်တက်တယ်အဆဲတစ်လုံးလောက်နဲ့တော့ခင်ဗျားတို့မြန်မာနိုင်ငံလာမအုပ်ချုပ်နဲ့အဆဲကလူတိုင်းဆက်တက်တယ်မြန်မာနိုင်ငံကိုဟိုလူတိုင်းမတိဆောက်တတ်ဘူးအဆဲကပါလေလူတိုင်းဆဲတတ်တယ်လူတိုင်းអော်တတ်တယ်ဒါပေမဲ့မြန်မာနိုင်ငံကိုတိဆောက်ဖို့အတွက်ကတော့ခင်ဗျားတို့အဆဲတစ်လုံးလောက်တတ်တာ ਨੇ လာမတိဆောက်တဲ့အဆဲတစ်လုံးကရက်ွက်တဲ့ကလေးတောင်တတ်တယ်လေရက်ွက်တဲ့လူတွေလည်းတတ်တာလေအဲ့တော့ဒီအဆဲတစ်လုံးလေးတွေ ਨੇ တက်လာပြီးတော့ခင်ဗျားတို့မြန်မာနိုင်ငံအုပ်ချုပ်လို့မရဘူးเนาะအဆဲလေးတတ်တာ ਨੇ အဆဲစကလုံးလေးတွေတတ်တာ ਨੇ မြန်မာနိုင်ငံကိုတိဆောက်မဲ့ဟာမျိုးတော့လာမလို့ねဟုတ်ပြီလားအဲခင်ဗျားတို့ကအစင်တန်းရှိရှိပြောချင်တယ်ဆိုလို့ရှင်အစင်တန်းရှိအောင်တော့ခင်ဗျားတို့လေးလာဟုတ်ပြီလားအဲ့တော့ငွေကြီးတတ်မှုတွေကိုခင်ဗျားတို့လေးလာငွေကြီးတတ်မှုဘယ်လောက်နားလဲပြီလဲကဲခင်ဗျားတို့အကြမ်းစစ်ကောင်စီအတာဝန်ရပုံကိုယ်ငွေကြီးဘယ်လောက်နားလဲပြီလဲငွေကြီးရဲ့တတ်မှုဘယ်လောက်နားနေလိမ့်ပြီဒေါ်လာပေါက်ဈေးတွေနဲ့ပတ်သက်ပြီးတော့မှ international ငွေကြီးချင်းပတ်စံတွေနဲ့ပတ်သက်ပြီးတော့မှဘယ်လောက်နားလဲပြီလဲတော့ကမ္ဘာကုန်သွယ်များအသင်းနဲ့ပတ်သက်ပြီးတော့မှခင်ဗျားတို့ဘယ်လောက်နားလဲပြီလဲကမ္ဘာကုန်သွယ်စီးဆင်းမှုကိစ္စတွေနဲ့ပတ်သက်ပြီးခင်ဗျားတို့ဘယ်လောက်နားလည်နေပြီလဲအခုခင်ဗျားတို့ကြမ်းမစစ်ကောင်စီရဲ့ဒီဂျင်းထဲမှာဆိုရဲကွက်လေကျွန်တော်တို့ကအီးတယ်နော်နိုင်ငံခြားကနေပြီးတော့မှာတဲ့နိုင်ငံခြားဖြစ်ဖက်တွေကိုတဲ့မြန်မာနိုင်ငံကိုတင်သွင်းခွင့်မရတော့တင်သွင်းခွင့်မရတာမဟုတ်ဘူးတင်ကိုမတင်တာနိုင်ငံခြားကလည်းမပို့ဘူးမြန်မာနိုင်ငံကိုပို့လို့ရှိရင်မြန်မာငွေကြေးတွေလုံးဝ
โยจานี่ล่ะဖြစ်တဲ့အတွက်ကြောင့်လုံးဝကိုအစင်တာမရှိလို့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့တဲ့မတွေ့နာမြန်မာနိုင်ငံဒီစီးဝါးပြတ်သွားပြီမြန်မာနိုင်ငံဒီငွေကြေးပြတ်သွားပြီမြန်မာနိုင်ငံဒီလုံးဝပြတ်သွားပြီဒီအကြမ်းဖက်စစ်ကောင်စီဦးဆောင်တဲ့နေရာမှာမြန်မာငွေကြေးတမှုကပျက်စီးသွားပြီမြန်မာငွေကြေးတမှုကတာဝန်မရှိဘူးမြန်မာငွေကြေးတမှုကတာဝန်မရှိဘူးမြန်မာငွေကြေးတမှုကလုံးဝကိုရှုတ
A chain bono, A chain bo, A chain, wo A chain so ra shi de. Ero wo A chain ne patat pi lo ma. A khmyar lu ri ya ba lo mle so lo shin, thong lo swe lai, thong lo swe lai pi lo ma. Kaban wei ji tam mu yu khmyar lu li la lu ya. Hop bi la. Chano la se ni me sa khmyar lu a lu myo thong lo li di swe, go ke ma yai khaw. Ngwei ji tam mu ri li la, tin bi lai me. Myama ngwei ji tam mu ba law di ja ni de le so lo tin bi lai me. A ra myo ri yu li la. No? Ero ဟိုပြောချင်တာကပါလဲဆိုလို့ရှိရင်ခင်ဗျားတို့အကြမ်းမစစ်ကောင်စီကငွေကြီးမှလဲလုံးဝကိုအရေးချင်းမရှိဘူးစီးရင်မှလဲအရေးချင်းမရှိဘူးအုပ်ချုပ်ရင်မှလဲအရေးချင်းမရှိဘူးနော်အဲ့တော့အရေးချင်းမရှိတဲ့အတိုင်းဝိုင်းဖြစ်နေတဲ့အတွက်ကြောင့်ခင်ဗျားတို့ကတိုက်တန်းရှုံးမှာတိုက်တန်းရှုံးမှာခင်ဗျားတို့အကြမ်းမစစ်ကောင်စီအဖွဲ့တွေကပါလဲတိုက်တန်းရှုံးမယ်တိုက်တန်းကြမယ်နော် ကိုအခြေအနေကိုမတုံးတက်တတ်ဘူးခင်ဗျားတို့ကိုအခြေအနေကိုမတုံးတက်တတ်လို့ခင်ဗျားတို့ကိုစစ်သားတွေအများကြီးတည်တာလေတည့်ရတည့်ရခင်ဗျားတို့စစ်သားတွေအများကြီးတည်တာကိုအခြေအနေကိုမတုံးတက်တတ်ဘူးကိုအခြေအနေကဘလောက်အစင်တန်းရှိနေတယ်လဲဘလို့အခြေအနေတွေရှိနေတယ်လဲခင်ဗျားတို့မတုံးတက်တတ်ဘူးเนาะအဲ့ဒါမျိုးတွေအဲ့တော့ခင်ဗျားတို့တွေကပါလဲဆိုလို့ရှိရင်အချိန်ကိုအချိန်ကိုအစင်တန်းမတည့်ရတူတယ်เนาะ ဆဲတာလူတိုင်းဆက်တက်တယ်ခင်ဗျားတို့အဲ့လိုမျိုးဆဲတာလူတိုင်းဆက်တက်တယ်ဒါပေမဲ့ခင်ဗျားတို့တွေအတိုင်းဝိုင်းနေကျွန်တော်တို့လိုမျိုးအုံနောက်ညံတော့မရှိဘူးကျွန်တော်တို့လိုမျိုးအုံနောက်ညံမရှိတဲ့အတိုင်းဝိုင်းဆဲတာလူတိုင်းဆက်တက်တယ်မဆက်တက်ဘူးလားဆက်တက်တာပဲခင်ဗျားကျွန်တော်တို့လာဆဲတယ်ကျွန်တော်တို့ပြန်ဆဲလာရင်ပြီးတာဟုတ်လို့မလားဒါပေမဲ့ခင်ဗျားတို့အဲ့ဒါတွေကအဲ့ဒါတွေ
lila. Ni mang wiji tamu lila me. No, ni mang wiji tamu a kavane jimautana mila. Ni ma siwa ya kavane jimautana mila. Ni ma pinya ya kavane jimautana mila. Ke achama si gonsi usa ne kema. Ni mang wiji ya kavama bezi bauni. Ke akutano paugea subrama pioni regon. Ke ni mang wiji ya kavama bezi yoni. Bezi yoni. Kana pioli. Kes la la visei ni regoni. Nyamang wiji ya kawama bezi pauni. Aralish, kamaru tila. Mati bu. Kamaru sama pata bu. Malila tabu. A set along my kamaru ria, shendan ni regoni. Nyamang wiji tamu kawama bezi pauli, kamaru ti. No, kamaru omono hima aramishi. Lila, no? Arali lila, a yang yiji. No? Rom nyama siwa yi kawama be chini yonile. ညီမနိုင်ငံဒီလောက်ဝတ်ဒီဆောက်လို့မရဘူးပြူပြက်ပြီးတော့မှာစုပ်ပြက်တက်နေအောင်ခင်ဗျားတို့အကြမ်းဆစ်ကောင်စီကလှုပ်ထားတဲ့အတွက်ကြောင့်ညီမနိုင်ငံကိုဘယ်ကမ္ဘာနိုင်ငံအတိအကျမှာလာပြီးတော့မှဒီ ပြည်သူလူထုနဲ့စီဝိုင်းလှုပ်ချင်တာပြည်သူလူထုနဲ့နိုင်ငံတကာပူးပေါင်းချင်တာနိုင်ငံတကာစီဝိုင်းရပြည်သူလူထုကလှုပ်အားတာတယ်လीအရာရာလှုပ်အားတာတယ်အရာရာလှုပ်အားထမ်းမြတ်တယ်အဲ့တော့ပြည်သူလူထုနဲ့အလုပ်လုပ်လို့ရှိရင်နိုင်ငံတကာအဆင်ပြေမယ်ဆိုတော့တို့ကလည်းသိတဲ့အတွက်ကြောင့်နိုင်ငံတကာပြည်မြန်မာနိုင်ငံပြည်သူလူထုနဲ့လာပြီးတော့မှပူးပေါင်းချင်တယ်အလုပ်လုပ်ချင်တယ်ခင်ဗျားတို့အကြမ်
ดูรู้ก็ CYA CC เราไหมลูกเราไหมพี่ลูกชิ้นเอริยานี่ยาร์เรฮารินเนี่ยนายงานเอาโก้คนสาวไหมเอริยานี่บ้ายาร์เรฮารินเนี่ยขมยาลูกก็ทำยังช่วยนี่ละทีนี้ดีเช่นที่ขมยาลูกลาตาเบียยานี่อะไรพี่ดูรู้คนสาวเนี่ยเทกานี่ขมยาลูกยานี่ขมยาลูกยี่ขารียานี่เรื่องอะไรอารมณ์พี่ดูรู้ว่าช่วยมวยนี่เลยยาร์เรอารมณ์เนาะแล้วพี่ดูรู้ขมยาลูกอันตุนี่ดีขมยาลูกย้ายจ้าสาวไหมจีซูชินิโอขมยาลูกโซกานี่ดีอารมณ์ขมยาลูกดีดีเทมก้าขมยาลูกดี
ပို့မိုးပြီးတော့မှကြာရှုံးမှုတွေနဲ့ခင်ဗျားတို့ရင်ဆိုင်ရမှာ။ဘာဖြစ်လို့လဲဆိုတော့ခင်ဗျားတို့မှာတဘာဝအတွေးခေါ်မရှိဘူး။တဘာဝစဉ်းစားဉာဏ်မရှိဘူး။တဘာဝအုံနှောက်ဉာဏ်မရှိဘူး။နော်။အဲ့တော့ခင်ဗျားတို့အကြမ်းမစစ်ကောင်စီအတော်ဝဲနေတာတဘာဝအတွေးခေါ်မရှိဘူး။တဘာဝစဉ်းစားဉာဏ်မရှိဘူး။တဘာဝတရားကိုနားမလဲ။တမ်းမိတံဖို့နားမလဲ။ငွေကြီးတံဖို့နားမလဲ။စီးပွားရေးတံဖို့နားမလဲ။ပညာတံဖို့နားမလဲ။ငါတို့လိုင်းငန်းတခန်းလောက်ရတာ ਨੇ โอเคငါတို့တွေအဆင်ပြေပြီပဲငါတို့လိုင်းငန်းမှာငါတို့မီးလဲရတယ်ရေလဲရတယ်ဟာအချိန်တန်လာလို့ရှင်မီးငါတို့မီတာကစောင့်ဆံမလို့ဘူးအချိန်တန်လာလို့ရှင်ငါတို့ရေမီတာကစောင့်ဆံမလို့ဘူးဆိုခင်ဗျားတို့နေနေရတယ်အဲ့ဒါမျိုးတွေ ਨੇ ခင်ဗျားတို့တွေကအယူကိုက်ပြီးတားရတယ်အဲ့ဒါဘဝအစစ်မှမဟုတ်တာအဲ့ဒါဘဝအစစ်တွေမှာခင်ဗျားတို့တတ်သိရှိလို့ရှင်ပြည်သူလူထုကြားတဲ့ထွက်ပြရနေပါလားမရောက်နိုင်တော့တတ်သိမရှိလို့အခုအသက်60နဲ့5ပြည့်တဲ့ထိတိုက်အောင်လက်နက်ကင်ပြီးတော့မှပြည်သူလူထုကိုတော်လန်တော့ပြည်သူလူထုကသူကအကြမ်းဖက်တော့လာလို့နေမရောက်နိုင်တော့တတိမရှိဘူးမရောက်နိုင်တတိရှိလို့ရှိရင်ဟိုလူကြားတဲ့ထွက်လိုက်လीပြည်သူလူထုကြားတဲ့ထွက်လိုက်လीနော်ဟုတ်ပြီလားအရေးချင်းတကယ်ရှိတယ်ဆိုလို့ပြောတာပါမရောက်နိုင်တော့အရေးချင်းမရှိလို့အခုလက်နက်ကင်ပြီးတော့မှသူဒီအာနာလူတာပေါ့အာနာလူတာပေါ့နော်အဲ့ဒါမျိုးအဲ့တော့အာနာဒီပြည်သူလူထုရှင်မှာပဲရှိတယ်ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီမှာမရှိဘူးအခုကျွန်တော်ပြောပြမယ်ရှေးလျှောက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 ်ကခင်ဗျားတို့အကြမ်းမစစ်ကောင်စီတွေကစစ်ရှုံးဖို့ပဲရှိတယ်စစ်တခုတည်းရှုံးမှာမဟုတ်ဘူးစီးပွားရေးလည်းရှုံးနေတယ်ခင်ဗျားတို့ကစစ်ကလည်းကဘာအဆင့်ကိုရှုံးနေပြီနောက်ပြတ်မှစီးပွားရေးဆိုလို့ရှိရင်လည်းကဘာမှာရှိနေတဲ့ကုန်တယ်ကြီးများအတင်းအဆာခင်ဗျားတို့ကိုလက်မခံဘူးအားလုံးခင်ဗျားတို့ကိုအဆက်အသွယ်ဖြတ်တာအဆက်အသွယ်ဖြတ်တာတို့ကြောင့်ခင်ဗျားတို့အကြမ်းစစ်ကောင်စီကမြန်မာနိုင်ငံထဲမှာအလိုလိုနေရင်းနဲ့ခင်ဗျားတို့ကြဆောက်အောင်ပါတည်အောင်ပါနော်အဲ့တော့ဟိုမြန်မာပညာရေးဆိုလို့ရှိရင်လည်းခင်ဗျားတို့လှုပ်ချင်တဲ့အတိုင်းလှုပ်နေတာနော်အဲ့ဒါမျိုးအဲ့တော့မတူဘူးအဲ့တော့ကမ္ဘာအဆင့်ပဲဖြစ်ဖြစ်နော်မြန်မာအဆင့်ပဲဖြစ်ဖြစ်ဘက်ပေါင်းဆုံးအဆင့်ရပဲကြည့်ကြည့်ခင်ဗျားတို့အကြမ်းစစ်ကောင်စီကကြဆောက်နေပြီစစ်ရှုံးနေပြီဆိုတဲ့အကြောင်းအဲ့ဒါလေးကိုပြောချင်တယ်ကြဆုံးနေပြီစစ်ရှုံးနေပြီเนาะအဲ့တော့ကြဆုံးနေပြီစစ်ရှုံးနေပြီဖြစ်နေတယ်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအတွက်ကရှိလာမဲ့အနာဂတ်မှာဒီထက်ကိုစိုးဝါးလာနိုင်တဲ့အခြေအနေတွေခင်ဗျားတို့ကြုံအောင်ပါเนาะကြုံအောင်ပါအဲ့တော့ဟိုဘယ်မှာလဲဥပဒေခင်ဗျားတို့ဘယ်မှာလဲဥပဒေဘယ်မှာလဲခင်ဗျားတို့အတွက်ဥပဒေဘယ်မှာလဲကျွန်တော်တို့ပြည်သူလူထုအတွက်ကတော့ဒါအပြည်ပြည်ဆိုင်ရာဥပဒေနဲ့ပဲတွားတယ်เนาะအဲ့တော့အပီပီဆိုင်ရာဥပဒေနဲ့ပဲကျွန်တော်တို့တွားတယ်အပီပီဆိုင်ရာဥပဒေလမ်းကြောင်းမှာပဲတွားတယ် Universal Justice နဲ့ပဲတွားတယ်အပီပီဆိုင်ရာတရားစင်ရေးနဲ့ပဲတွားတယ်အဲ့တော့ခင်ဗျားတို့ဒီအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့လူတွေအားလုံးအဲ့ဒါလေးနည်းနည်းလေ့လာအတွေးခေါ်လေးတွေနည်းနည်းလေ့လာအကြမ်းမဲ့စစ်ကောင်စီတွေစီရဲ့အတိုင်းဝိုင်းဘက်ကနေတော့မှသင်ပေးလိုက်တဲ့ပညာလောက်နဲ့တော့ခင်ဗျားတို့နိုင်ငံလောကနဲ့ဝင်ဝင်လာနဲ့ခင်ဗျားတို့နိုင်ငံလောကနဲ့ဝင်လာပြီးမယ်ဆိုလို့ရှိရင်ကဘာကြီးအကြောင်းအရင်လေ့လာမယ်နော်ကမ္ဘာနိုင်ငံကြီးအကြောင်းတွေကိုလေ့လာပါ။နောက်ကမ္ဘာနိုင်ငံအနေနဲ့ပတ်သက်တဲ့ဥပဒေအကြောင်းတရားတွေကိုလေ့လာပါ။ပြီးလို့ရှိရင်အပီပီဆိုင်ရာကုံသွေးဌာနအကြောင်းတွေကိုလေ့လာပါ။တင်ပေးလိုက်မယ်။။ဘာဖြစ်လို့လဲဆိုခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအတိုင်းဝိုင်းဘက်ကလူတွေတော်တော်များများချင်းထဲတာတွေများနေတဲ့အတွက်ကြောင့်။အဲ့တော့တင်ပေးလိုက်မယ်။ဟုတ်ပြီလား။အဲ့တော့ကမ္ဘာကုံသွေးကြီးများအကြောင်းတွေကိုလေ့လာပါ။အဲ့တော့ကမ္ဘာကုံသွေးကြီးများအကြောင်းတွေမှာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကနေရာမရဘူး။ကဘာကုံတွေကြီးများအသိနေမှာခင်ဗျားတို့အကြမ်းမစစ်ကောင်စီဘယ်သူမှနေရာမပေးဘူးကြားလားအဲ့တော့ရှေးလျှောက်ရှေးလျှောက်ကခင်ဗျားတို့အကြမ်းမစစ်ကောင်စီရဲ့စီရဲ့ထုတ်ကုန်တွေထုတ်ကုန်တွေက international ဈေးကွက်မှာနေရာမရတော့ဘူးအကုန်လုံးပြုတ်ကုန်ပြီနော်အကုန်လုံးပြုတ်ကုန်ပြီဘာကြောင့်ပြုတ်တာလဲဆိုလို့ရှိရင်ခင်ဗျားတို့ကတရားဝင်အစိုးရမှမဟုတ်တာတရားဝင်အစိုးရမဟုတ်တဲ့လူတွေနဲ့လေကဘာကြီးကလည်းအဆက်အသွယ်မလုပ်ဘူးအဲ့ဒါအသေးချာတယ်ဘာကြောင့်အဆက်အသွယ်မလုပ်လဲခင်ဗျားတို့ကခဏခဏဖောက်ပြန်ခင်ဗျားတို့အကြမ်းစစ်ကောင်စီရဲ့စိတ်ကမူမမှန်ဘူးမူမမှန်ဘူးဖောက်ပြန်တဲ့စိတ်ရှိတယ်ပြည်တစာတွေလိုပဲပြည်တစာနေနဲ့နှမ်းရတာတော့အာဏာပါတယ်ဒါပေမဲ့ပြည်တစာတွေလိုပဲသိတယ်မလားပြည်တစာတွေဆိုတာဒီလင်တယောက်နဲ့ဒီယောက်ျားတယောက်နဲ့မတင်းတိမ်ဘူးနောက်တဲ့ယောက်ျားတယောက်ခင်ဗျားတို့အကြမ်းစစ်ကောင်စီရဲ့စိတ်တက်ကအဲ့လိုပဲပြည်တစာတွေတက်ကိုရုပ်ညံ့ပြီးတော့မှပတ်ဆက်တယ်စိတ်တည်ငြိမ်မှုမရှိဘူးစိတ်တည်ငြိမ်မှုမရှိတဲ့အခါကျတော့ကမ္ဘာနိုင်ငံအကြီးကြီးတွေမှာရှိနေတဲ့ကုံတွေများအတိတ်တွေကခင်ဗျားတို့လည်းအလုပ်မလုပ်တော့ဘာဖြစ်လို့စိတ်မတည်ငြိမ်ဘူးလေဒီအချမ်းမဲ့စစ်ကောင်စီကစိတ်တစားစိတ်တစား
ทำไมตัวจะเก่าเนี่ยตัวจะมาเก่าเนาะอะไรมั้ยแล้วตัวปีดูประมาณมาดีอาจารย์มาสิกองสิกันเราจะด่าเนี่ยทุกที่ป้องกันเนี่ยสูรุษีมาลุสีไว้ละลุลุษีตัวบีมาลุสีไว้ละลุลุษีที่อาจารย์มาสิกองสิที่สิ่งไม่ดีเนี่ยมุสระแล้วบดูมาเมนูอาจารย์มาสิกองสิเนี่ยตายวันเนี่ยปัตตาปิโรมาบดูมาลาบิโรมาเย็นนี้มีคนมาบุญมาลาบุ sorry เบ็ดตัดเย็นนี้มีคนมาบดูมามาลาบุเย็นนี้มีคนมาบุมาลาบุสิจ้าขมยาลูกจะน้องลาเซเลอปูเวอะไรขมยาลูกจะน้องเชียงเบียวจินลูเชียงเซนันชิชิเชียงเบียวเซนันชิชิเชียงเบียวลูสกาเบียวแต่มาจะน้องรู้เนี่ยลาเบียวลูลูอดุยข้อมือเนี่ยสกาเบียวแต่มาขมยาลูลาเบียวเนาะขมยาลูกพัลละกบ้าตัวเรียนพัลละขมยาลูกสิบเดือนไรเงี้ยมาเมียนจริงจริงเลยขมยาลูกอาจารย์มาสิกองเสียปีท่าเลยไรเงี้ยลีเดมาเนบิโรมาพระอเมียมาไม่ใช่เอาหน้าอดีตของมิวเองฉันว่าเอไลมาก็ไม่ลามันมีเนี่ยฉันว่าพิจารณาสโลชีฉันว่าพยายามว่าอันตุบีขนาดพิจารณาสโลชีกบ้าตรีนี่พับปะอาศัยตรีนี่พับปะยามาตานายงาลงเนี่ยพัตตาตรีนี่พับปะอารมณ์อยู่อารมณ์ตรีนี่พับบีโรมาฉันว่าลาเชียงเดียวขมยาลูกอาจารย์มาสิกองสีเอฟเออารมณ์อยู่มามาพับไปเนี่ยลาเบียวลูชินอขมยาลูกเส้นดังขมยาลูกเส้นดังไม่ใช่เราขมยาลูกลาพอนี่ดูเฉยงาลูกอ่ะเซฟเซตตาตุลุมิวกบ้าตรีนเจ้าหญ้าดีเนี่ยงาเปียงารู้ว่ามาชีบ้าดับบุงารู้ว่าเซเวตัดอ่ะเนาะตุลุตุเปียงชีบ้ารูปด้วยอาเซียนเนี่ยพัฒนาเฉลี่ยดีงารู้มาพิโอนะบุไม่รู้มาพิโอนะรู้ลาเซราก็ว่าไม่รู้มาเฉลี่ยดีชาบยาเสียบ้าเฉลี่ยมาไม่ชิลุไม่รู้งาอุลาเซราไม่รู้มาบ้าเฉลี่ยมาไม่ชิลุไม่รู้งารู้ลาเซราก็ว่าใช่ละเราส่งเปียงมาสโลชีเราไม่รู้มาบ้าเฉลี่ยมาไม่ชิลุชีโกไม่ชีราบยาไม่รู้มาเด็กเรียนป้ามาไม่ชีบ้าเนาะปีดูลูดูอาจุยเรียนทำไมนี่เนี่ยปีดูแล้วกูเปลี่ยนกายนี่เรียนเพื่อไม่รู้มาบ้าเอาหน้ามาไม่ชีบ้าดุยข้อมาไม่ชีบ้าตบ่าวมาไม่ชีเนาะไอ้เราไม่รู้เลยก็บ้าดุยข้อมาไม่ชีบ้าตบ่าสมาสามาเลยไม่ชีไอ้เราเชียงเปียวสามาลาเชียงเปียวลุยอะไรไอ้เฉลี่ยจะจานเราลาเชียงเปียวเสร็จแล้วงานดูแลเสร็จแล้วเดี๋ยวลุงงานเปลี่ยวไปด่าเช้าก็เดี๋ยวคลีเลยเสร็จแล้วไปเสร็จแล้วงานเราเนี่ยเราเมนูออนไลน์บอกมันตั้งนานเลยอะไรอย่างเมนูเยอะเส้นน้ำพอเปล่าเปลี่ยวเจนลูซี่งานกูกว่าเส้นเปลี่ยวเลยสูรุ่ยเมนูกว่าเส้นลายเส้นเปลี่ยวเนาะอะไรมีเรื่องเส้นเปลี่ยวกี่รอบมาเมนูลาเปลี่ยวมาเปลี่ยวนั่นเอาจูซ่าเข้าไปละเนาะอัดเต็มบีร์ละวะเต็มบีละวะไม่เอาอย่างสีดูไปอารมณ์อะไรเต็มบีละไอ้เรากูเย่โอ้กูอพอเอาชมในเรื่องดูเย่ชินีเรามาการจีนี่อาทิมิตีเรดูเลยไอ้เรามีเรื่องก้มันนี่ลาวันยี่อีเดสโรโอ้พาเลยฮะไม่รู้ชินีมาไม่ตีเนาะน้าเลี้ยงเบียร์ละเมนูเรียนนั้นโอ้โหชมในนี้บีชมในนี้บีเบรมาเลยเมนูไหนมาบอกเนาะไอ้เราตะขาเรียบร้อยไหมกูสิงคโปร์เจียยังเปลี่ยนเนี่ยที่อาจารย์มาสิกองสิสิทธิ์ไปเนี่ยเตยุกรมีเนี่ยพัสดจีนีสิมาเกียอาโลยาสายเนี่ยไม่ยาสายลูชินกูปีรุ่นมาชินีเนี่ย PDF ตีก็เนาะลูกเกตเตียวอาโลว่าไปใครโดนมาเจ็ดมาไม่ได้เป่าสู่เสฉาวกับมินุสิงคโปร์ไลบ์มินุอาจารย์มาสิกองสิก็มาไม่ได้เป่าสู่เสฉาวกับสิงคโปร์ไลบ์มินุกางงสโรมาถ้าสิงคโปร์ไปงูสิกูปีดูลูดูขันละกันแต่ zaman ไม่ยาชีเกะยาริโกไม่รู้อาจารย์มาสิกองสีดูโก้ลูกบางคนไม่ไปอู่ทำไมปีดูลูเซ็มเข้าไปไม่ชีเลยสกายนั้นสามเรื่องจริงอยู่เนี่ยตัวมาชินีเนี่ยที่อาจารย์มาสิกองสีเสร็จไปอู่ไปกูมีเนี่ยเตยกวนปองยาสีกูมีรูปวันลูกกันนี่เลยจีนีสีมาเกี่ยมอาลูยาสายเนี่ยไม่ยาสายไปขยตัวมาเก็บไปเลยอารมณ์ตัวมาเนี่ยอาลูมีละไงนี่น้องส่งทารุ่มมาสี่เรื่องลูกบุตรกูจะขายมหาไม่จะเป่าอยู่เสฉาไปกันเสด็จเยอะแต่จีนยังจะทบยังไงป่าวิสามเรื่องจีนยิ่งมาเป็นปีดูข่าวอีกต่อไปดีกว่าสามเรื่องจีนอยู่ในตัวจีนเนี่ยสิมาเกี่ยมยามาลูกๆกันนี่เราวันนั้นนี่มีละงานละไปเนาะงานยันนี่เราส่งทาวิสิริยังวันมาตรีปีท้าวิอาจารย์มาสิกองสิสิตันเนี่ยเตี้ยวจีนนี่สิมาเกี่ยมยาเยอะสามจีนมาชิลุชินทีแรกกันปีดูข่าวอีกต่อไปมาก็ได้ใครจะสิโดมาไปป่าเลยคุณยะ
Song yang di dama, pasir sedar dolai di takkan pidu mia cide sana jamu di bedi. Aum ya mari, magui paum yune male di sekai chau di bayi yu une shima bensi ju ya mago aja masi kong di sedar ka. Wanyau sini bi wamba mi shubi, pidu bai ni in kuse ne shilau. Mi laum bia jabi pidu ni ubi takkan ale lu di ya bari. Mau ya man labrang rong di takkan pidu mia ka usau bi doma, taim pi apa ma se ana shen jizua, mulu rong shilu mi shiwa usau bi doma. Da. Sana ni kai sabro ma chide sana jamu dwe di. Aum ya mare. Shakan bine amyu ne se seyo ma dute chen mien dey mi da su ne du. Siri an lo bro ma lo miyau ne miyau go po saong jen khan ar e lu. Da di ya bari kum ya. Piji du ko ma siya ro gana u sabro ma pa se se da to lai niya dwe pilo jen si se ne aum ya mare. Kali miyau ne ma nanji chao miyau go ajama se gong ni se de ka wun si bro ma. Mujiz tinggi yang ne satu aku bisa ni aku kau yulu ya dari, na omeng lah jauh gule, cuma sih kongsi sedekah, wensi biro mah, pidu main sazan ne ini satu longgu misuk cah silai deh lu, tiaw arah kenya. Mana ni tengah tengah tu bisa jom siarori kura usami, cuma sih anak sih jual ini, nengen ini cendam ya, niya zon lumiau ini, niat bayi pilu cint si sini omnya mari. Yang kau sekarang mah kui ne iya uri tanu mah, ojo yemu, biusori mida tu niane, cuma sih kongsi terimpi. Sobi tama kaya tu iha, tini solusin kuna u, ada jenaru teso ngelu tiya warik niya. Mau ya ma lebrang dong di da pidi miya usaw miro ma tanyi po seya na shen jizu mulu dao, mulu dao mo no. Shulu mishi wu subro sara ni kaisaw miro ma chida sanap da ke jya warik niya. Desa pe ma tupi si chao ne, da tini om yin dulu teya chao to lan lunge miya usaw ne, jama se da to lan yi. Nak pandai kan ada tu di, biar lembur mana yang ikhlas dari lumiau isenap jaga mudah beri amnya mari. Terengah siaji hantauri umen tene, nengah ikhlas amnya aku mudo apa, nengah ikhlas atau mau umenya tetap takkan sarang nugu ciksuai dari le, ini dah amnya gawai kena. Niteng mana nengah tigo tibo, pasi setakuk mudah beri sarang nugu kaisam belama, ngamnya sam yang rot beri sejauh ciri senap jaga mudah beri amnya mari. Shubu sekong juya ma ta soe da ne jama sekong si sita ko PDF di ga ta pwe di ga wen taito lo siku la le sika li go wa mai soe kanya bilo ma jama sekong si di ba ga ngā u te so ne lu ti ya wa re kanya. Sakai na iya ro ti jai ne shubu lu ma jama sekong si ta pwe di go di ta khan ka gwe ta pwe di ga mai soe pika ta ka bi jama sekong si di ba ga sal li u te so ma re. Sakai na iya ro miu ne chun chong ji wa ni ma jama sekong si sejao ne di ta ka gwe mohamita di jama. Jaman ni ibila nasaya ni mula tahu naik kerja tidak tak pergi pihak bido mah. Jaman sekarang sih bagas sedar tahu kerja disomi yaram yun video kagai topi kali train topnya tawarik mnya. Nauji aye sekarang tuan lah ayah kuna segan sih esure sejauh ni ayah ro paka pa nemi kama me ayah sumya shibu paka pa ni dibayi paka pa topi kali kupang tak kek kerja wale. Tidak kagai topi kali karo tiga misi bulu tiya wale. Alang tu ber, tiga minggu ni ni, tolong jaga sejauh tu lah ni. Jadi masih kongsi tu pergi ku, mubian saya mah, iya kami PDF ka, tiga PDF ka, jadi ibila nasanya tu yang ni mah. Masa tak kalah dek tu jauh, jadi masih kongsi tu pergi. Cao uti sombili udah yang lelu, iya kami kalah dengan topian tawarik ni. Jadi dah ni betul bermah, ini yang ni kadai juga ni mah. Tak pergi cuba je masih benih, jadi masih kongsi ni ka, tak kaya yang ni nasinya mana. Jika belum ada ibu saung yang hanya nasib je, sedangnya ibu saung ni lu dah jenuh dia awalnya. Tapi ibu mah sedar jisum mulu orang suruh misi usah surat saran you kain saung belum mah, lalu tuan lalu negeri kita cinta senap jaga jawab kena. Kayak you ni mah, ini nenek asal ibu mah beno di sekar jauh deh tu jawab belum mah, bermut u apa awen, acam masih kau sili pegang ngau di saung tua awalnya kena. Yang kau dah kayak you ni mah, ibila nasanya dia ni. Nenek anak ika, kemakan lu, kemakan lu bono caw dera, ayam mas sekar siya caw teh, caw neu tuja lah no, caw neu tuja bro mas sebesar yang pemu, tu apa awak seta ngau teh meneti sungai bi, tayang ya seta tahu di sini sura caw, tidak dering izin ni deh, mati ya walekunya, tapi apa, sam si dia, cuma sekarang si dia, tapi bi netu ye kudu ganjia no, susu lah le sura tuya walik. Terengah si aji hantauri umen teng kelojen seni bi bi, lalu mune ma pasir tolai cira senap jamu tu beri aming kewale. M
มากุยมาจำไม่สิ่งสิ่งแค่ไหนชัวคนนั้นคุยเอาช่วยมูสบุกูเมลากว่าเอาช่วยมูสบุรอมาที่แค่เด็กก็มาป่วยจิมิตีสงสารตัวมอยาตัวเย็บวงหาอุปยแต่ขยามูมาทันเป็นเด็กเล่นหน้าอัวชินิกันเลยลุติยาวเลยครับเนี่ย มาคุยมิวเนี่ยจากการจีว่าอุสมะจะมาสิ่งสิ่งการอุชุยมูดเรนบิดแล้วสุบรมาตมะขนาดเลยสามุขาสับปูโกอีปีละนั่นเสนเตียนีเนี่ยนักกุนัยสังอาเมนีมาดีตากากวยเปียวจัดไปกับชินเลนไลเดลุติยาวเลยครับเนี่ยนับรวมมาดีสปูอาจากการเย่จากการยวดเตปะแกมิวลีเอจูเช้าจูเช้ายวดเตจูเป็นเอจูอาคนนักคุยเอสิ่งสิ่งการอุชุยมูชิบรมา แต่หน้าตมามยากาลายอบจิกแค่เด็กเช่นที่มาเวสันผู้ก็ไม่รักว่าอุชุยมุสุบรมาจุดจบจิกแค่ตัวเรือตีอวารีขมยาสุบะจะมาสิ่งของที่เตรียมไปจากการอุสุอุทุนชีเป็นแบบปีดมยากุพัสิขายเนี่ยคำว่าเงินเช่นเรือสองนี้เรือตีตาเปียวจ้าเพื่อการเจริญดีไปตามเนี่ยตอนนี้เลยเวสันเรือสองนี้เรือจะต้องเช่นเรื่องอะไรจิมเช่นเรือตีอวารีพิการเช่นเรื่องมุกบุมาถ้าจุยอาเป้าต้องปีดเอฟงับบีมาเปียวจ้าจะเพื่อนับว่าปีดเอฟเปียวจ้าจะเพื่อนมาคุยมาจะเพื่อ นั่นว่าปีเดียวเจ้าจะทำเพื่อมาคุยมาจะเพื่อลาดูไปมองยาเป็นมาตัวเบสเจ้าลงอยู่ด้วยป้ายเกี่ยมเชื่อว่าเอาเสียกูที่นั่นลูกเรามาสิ่งของสิ่งนี้พิสูจน์ที่มีกูที่นี่ไปเกเรนี่เรื่องตรงเนี่ยเจ้าเสียตัวนี้ดูเช่นเกเร special forest 11อาทิตย์ทบยังทำอะไรกันมั้ยมูนินจุยามาเช็ดจะเพื่อวันเฮาเนี่ยเรื่องตรงว่าอีปีละสักคนนี้ยันนี่ไปมาเชื่อเงี้ยบีรอมา กูดอบเลยยอมมาในด้านเนี่ยด้านหลังที่จะเจ้าเสียตัวเองว่าอีพีล่าสักเชียร์นี่ยันนี่แต่นายก็มาเชียร์ในรายจริงที่เดือดรู้ที่ยาวเลยครับเนี่ยแต่ละนายเดินไปมุ่งจ้องอีพีล่าสักคนนี้ยันนี่มาเนี่ยมาชี้เด็กเลยมองอยู่เป็นมาตัวเบสเจ้าลงอยู่ด้วยแล้วไปอะไรไปกินตาวันอยู่สองวันนี่เลยไปกินเนี่ยตะกุมาเนี่ยเชียร์ในวันจันทร์กันมาตัวบุญเจียวมาพิสูจน์ที่มีอะไรง่ายวันยาวเชียร์นี่จะขยับบีรอมาปีดูการเวทผู้ว่างาอุจจารสงเคราะห์จริงจะไป เสียอาณาเขตเจ้าชายเลียนในคนเยี่ยมเยาแต่จะโน้ตดีใช่ไหมเป็นสารนิจจุยาชาวบ้านต้องไปเสียใจที่เดือดสนับสนุนไปดีอเมริกาเลยงั้นยังจะนำเงินลงเงาอีกด้วยเอ็นยูต้องไปปีโลจินซีซินเลยที่นี่อเมริกาเลยที่เป็นเงาละจะยอมมาจะมาสิ่งสิ่งสิทธิ์ก็อภิเษกปีดูมีปีดูโก นิมิวอุโกเล็บยันจุดอบรมมาตั้งแต่ปีปีดูไปในเอลิเซนิชุตัวเรือตีอวารีขมยาสิ่งของสิ่งที่ดูแต่แค่คันยาปีรอมาอธินามุเรียนยาลาเนี่ยตัวเจ้ายังก็มีมาสังเกตสิ่งที่คนทำมาไปเปลี่ยนเรือเลยจัดยาวารีสิ่งของดังแค่ยูเนกมาคุลเจียมาสิการที่ชาวเรือทุจริตมาอธิเอเปียวดีสีเยาวารีขมยา ชูมาจะมาสิ่งของสิ่งประหลาดนั้นในการพิสูจน์ที่จะสังเกตมีอากาศร้อนเจ็บปงเจมูที่เข้าไปเลยอะไรมาตัวอุติส่งเนื้อลุติยาวเลยขมยาชูมาเนี่ยจะมาสิ่งของสิ่งประหลาดที่สนับสนุนในตัวเดียวมีเข้าไปเลยมันได้เลยมือประเด็นจิมยูเนี่ยเขาชีบอ่ะเนาะอาจจะมาสิ่งของสิ่งที่เท่าไรเนี่ยแต่สนับสนุนในสิ่งที่มีปัจจุบันเช่นเรื่องพักเวลาเงี้ยวันนี้ก็มาอยู่เยสกังกูแต่จะโน้ตดัก เชื่อรู้อภัยกับผมลีลุ่มเนี่ยบ่เนาะพากูไต่ไข่ปีรอมาเชื่อมยาเชื่อตามปันตามพิเคเดตุจักเจ้าแม่พิดูอันนี้ส่งหน้าอูตีส่งเงี้ยเลยลูกตียาวเลยยามานายงานตัวมาจะมาสิ่งของสิ่งเดียวชิเซเนี่ยตัวยามาเยาตียาวงี้เจ้าผมมันตีส่งลาลากูตียาวเลยเราเปลี่ยนจะน่ะจะมาสิ่งของสิ่งปกติสมัวมีอะไรสุดเลยจังกูเปลี่ยนจะมาเลยเรามีมานายงานตัวมาจะมาสิ่งของสิ่งเดียวจะสมัวมีอะไรเลยสุดเลยจังกูเปลี่ยนจะมาเลยเรามีมานายงานตัวมาจะมาสิ่งของสิ
soyo mule punya lame. Pidu lulua tadi tabo kati, a chaman sikong sirika. A mu mu upon motoria, chinte biro, through ya or no, truria, oh, son desane through lolling. Tama pidu luga, a mien a cavata ringo. Nasendava, no asia and chinilu nasendava, no alugi, ocho yirigo nasendava. The a chaman sikong siri. ဒီလိုမျိုးကလင်ကြီးချစ်ပေါ့เนาะလှဲပြောင်းမှုရဲ့အမျိုးမျိုးအနေနဲ့ကျွန်တော်တို့တွေဒီကျေးဇူးတင်ပါတယ်ဒီနေ့ညတရင်ကတော့ဒီနိုင်ငံ၃တန်းချက်တင်တဲ့ဒီတရင်လေးတွေပေါ့เนาะမြန်မာနိုင်ငံတရင်တွေအားလုံးအားဒီများမှာပဲကျွန်တော်တို့ဒီမှာရှင်းနာအောင်ပြပါတယ်အားလုံးကျေးဇူးတင်ပါတယ်အားလုံးချမ်းမြေပြုဆိုင်ကြပါအကြီးရောပေါ့တာပြီးအောင်ရမယ်ကျေးဇူးတင်ပါတယ်